ရတယ်အမကသမီးလေးကိုကဖန်ဆင်းကလေးကယူခဲ့တာအမတို့ဒီ၄နှစ်လုံးပေါ့နော်အရန်ကိုထက်ခဲ့ခဲ့နဲ့စူးစမ်းပြီးတော့ယူခဲ့တာပေါ့အဲ့တော့အခုအမတ်ရရဆိုတာလည်းအခုအမကလည်းဒီဖန်ဆင်းကလေးသားနဲ့ဟိုခလေးလိုချင်တဲ့ဖေဖေမေမေတွေရှိလို့ရှင်ရင်အမက consultation လုပ်ပေးတယ်အခုဆိုလို့ရှင်ရင်တော့ဒီဘန်ကောက်ကစိတ်ယုံနေတဲ့အမချိန်ပြီးတော့ပေါ့အဲ့တော့ဒီဖေဖေမေမေတွေအမစီကိုလာပြီးတော့ consult လုပ်တဲ့အချိန်မှာသူတို့ရဲ့သူစီကကြားရတဲ့ feeling သူစီကခံစားမှုအမကိုချင်းစာလေးရအမအဲ့အချိန်မှာဆိုရင်အမတမီးလေးကိုဒီခဲ့တော့ကခံစားချက်တွေကိုအမပြန်ပြီးတော့ဟိုခံစားလို့ရတယ်ပေါ့နော်အဆူကရင်းရဲဝါဒနာပါပါတယ်အဲ့ကချင်းတပုတ်ကိုဆိုရင်နှစ်ခေါက်သုံးခေါက်လောက်ပဲခွင့်ရသေးတယ်သူအလို့ရသွားတာမျိုးပြီးအဲ့ဒီလုံးပေါ်မှာမူတည်ပြီးတော့သူစာသားရဲ့သူကသူရှောက်ပြီးတော့ရှောက်ထဲဆိုရှောက်ထဲဆိုတာအဲ့လိုမျိုးရင်သူလုပ်တယ်လာပါခင်ဗျာဟုတ်ကျွန်တော်အေးမမောင်ကြီးပါခင်ဗျာဒီနေ့မှာတော့ကျွန်တော်ကဒီကလေးတွေ project လေးတွေကို charge လုပ်ပေးဖို့အတွက်ပါဝင်ပြီးအားဖြည့်ထားပါတယ်ဟုတ်ကဲ့အေကယ်ရီကြီးပြောလိုက်ပါအေကယ်ရီတတိယနေ့ကဒီနေ့ဘာပွဲလာတာလဲတဲ့ကွန်ပျူတာပြိုင်ပွဲကွန်ပျူတာပြိုင်ပွဲလာတာကွန်ပျူတာပြိုင်ပွဲမှာသမီးလေးကဘာလာလို့တာကိုကိုမမတွေကိုလာအားပေးရဟုတ်တယ်နော်မောင်လေးရောမောင်လေးမောင်လေးပါပါမောင်လေးပါလုံးနေတယ်တဲ့မောင်လေးအိမ်မှာဆော့နေဆော့အိမ်မှာဆော့နေတယ်မောင်လေးကဘာလို့မဆော့လဲမောင်လေးကဘာလို့မဆော့อ่ะမောင်လေးအကြောင်းရှိတယ်နော်မောင်လေးအကြောင်းရှိတယ်အကြောင်းတော့ရအောင်အကြောင်းတော့ရအောင်ဒီနေ့ကဟောပေါ့နော်ဒီ little phone app ကနေပြီးတော့ဦးစီးကျင်းပါတယ်ဒီ hackathon ပြိုင်ပွဲပေါ့နော်အဲ့မှာဒီနေ့ဘာလို့လာရလဲဆိုတော့ဖေဖေကလည်းဒီ hackathon ပြိုင်ပွဲမှာကလေးလေးတွေကို judge လာလုပ်ပေးရင်းနဲ့မင်းအားကြတော့လေနောက်တစ်ချိန်တည်းလေးဒီ9မိနစ်လောက်ရလို့ရှင်ရင်ဒီကုန်တင်ပညာလေးကိုတင်းစီရင်တင်ဖို့ရအောင်လို့ပေါ့နော်ဒီ hackathon ပြိုင်ပွဲကိုလာရောက်လေးလာပြီးတော့တမီးလေးကိုလည်းဒီပြိုင်ပွဲမှာကိုကိုမမတွေဘယ်လိုမျိုးပါဝင်ပြီးတော့ပြိုင်ထားလဲဆိုတဲ့အကြောင်းလေးကိုဆိုတာလေးကိုလည်းတမီးလေးသိအောင်လို့ပေါ့နော်ကျွန်တော်လည်းလာလေးလာရင်းနဲ့တမီးလေးလည်းခါရဲခေါ်လာအဓိကဒီလိုတွေလုတ်ပြတာကအရန်ဝန်းတာရယ်ကိုကိုနိုင်ကဒီ IT background ဆိုတော့လေနောက်တစ်ခုကဒီဟိုပေါ့ future ပေါ့เนาะဒီ industry ရဲ့ဒီအလုပ်တွေအားလုံးက future ဒီ IT ပေါ်မှာပဲအခြေခံပြီးသွားရမှာဆိုတော့ဒီငယ်ငယ်လေးတွေက foundation ခိုင်အောင်ဒီလို train ပေးတယ်ဒီလို computation တွေလုပ်ပေးရတဲ့အရန်ဝန်းတာပါတယ်ဒီလို power queen ရတာလည်းတကယ် PT ဖြစ်ရပါတယ်ဟုတ်ကဲ့ဟုတ်ကကလေးတွေရပါတော့အရင်မာရိုခစ်တွေနဲ့မတူတော့ဘောမာရိုခစ်မှာဆိုလို့ရှိရင်ဒီလိုမျိုး international school တွေလည်းမရှိဘူးပြီးရင်နောက်တစ်ခုဒီလိုမျိုး coding ဆိုတာလဲကိုရင်းငငယ်ရဘာလဲဆိုတာမသိခဲ့ဘူးပေါ့เนาะဆိုတော့ဒီသမီးလေးတို့ခင်မှာဒီတိုးတက်လာတဲ့ခင်နဲ့အညီဒီ technology တွေကလည်းအရင်တိုးတက်လာတော့သူတို့ခင်မှာ coding ဆိုတာဘာလဲသူတို့ဆိုရင်အခုကိုရင်းငငယ်ရဆိုဖုန်းနေပါတယ်ဆိုတာကြီးမှဟိုစပြီးတော့သုံးဖြစ်တာပေါ့เนาะသူတို့ဆိုရင်ငငယ်ကလေးတွေကအဲ့လိုဖုန်းတို့နောက်တစ်ခုက education game တို့ဒါတွေအများကြီးပေါ်လာတယ်ဒီ coding လေးကငငယ်လေးတွေကကလေးတွေသင်ကြားခွင့်ရတဲ့အတွက်ကြောင့်မလို့သူတို့ရဲ့အနာဂတ်ကတော့အရန်ဟိုအားရစရာကောင်းတယ်ပေါ့နော်ဒီမတို့ငငယ်ရောကနဲ့မတူဘူးပေါ့နော်ဟုတ်ကဲ့သူကတော့သူကတော့ငငယ်ကလေးတွေရရင်အဲ့လိုမျိုးပေါ့ဟိုသူဖြစ်ချင်တာသူလုံးချင်တာလေးတွေသူသိတယ်အဲသူပြောပြတတ်တယ်ပေါ့နော်ဟုတ်လားတဲ့တဲလေးကဘာဖြစ်ချင်တာလဲအဖြစ်ချင်တော့ ਈ ဖြစ်ချင်တာလားဘာလို့ချင်နေတဲ့တဲ့ဘာဖြစ်ချင်လဲဘာဖြစ်ချင်ဘာဖြစ်ချင်ဆိုတော့ဘောနော်သူ့ရဲ့စိတ်ကတော့တစ်ချိန်နဲ့တစ်ချိန်တော့မတူဘူးပေါ့အဲတခါတလေဒီအမေက patient နေနဲ့တွေ့တာဒီ console လုပ်ပေးတာတွေ့တယ်ဆိုလို့ရှိရင်တော့သူကဆရာဝန်ဖြစ်ချင်တယ်အာတခါလေးဆိုလို့ရှိရင်သူမတို့ဒီမတို့ရဲ့ဝတ်စုံတွေတာဝန်ပေးတဲ့ဒီ designer အမရေးစီရောက်လို့ရှိရင်သူ designer ဖြစ်ချင်တယ်အဲအဲ့လိုပဲသမင်သွားညက်တယ်ဆိုရင်သူ hair stylist ဖြစ်ချင်တယ်ပေါ့ဆိုတော့ဒီရွယ်ကတော့သူတို့မှာမဖြစ်ချင်တဲ့ဆိုတော့ညီရွယ်ချက်ကတော့တိတိကျကျရဲ့လို့တော့မရှိသေးဘူးပေါ့နော်အဲမတို့ကတော့သူအသက်ကြီးလာလို့ရှိရင်သူဘာဖြစ်ချင်လဲသူဘာလုပ်ချင်လဲဆိုတဲ့ပုံမှာမူတည်ပြီးတော့သူဖြစ်ချင်တဲ့ဆန္ဒကိုတော့အကောင်းဆုံးတော့ပံ့ပိုးပေးသွားမှာပါအစ်မအဲ့လိုဝါသနာလေးတွေဘာလေးတွေ့ရလဲဟုတ်ရှိတယ်သူကလေအခုဟိုအဆူကရင်းရဲဝါသနာပါပါတယ်အခြေတပုတ်ကိုဆိုရင်နှစ်ခေါက်သုံးခေါက်လောက်ပဲခွင့်ရသေးတယ်သူအလို့ရသွားတာမျိုးပြီးအဲ့ဒီလုံးပေါ်မှာမူတည်ပြီးတော့သူ့စာသားရဲ့သူကသူရှောက်ပြီးတော့ရှောက်ထဲဆိုတာဟုတ်အဲ့လိုမျိုးရေးသူလုပ်တယ်ပေါ့နော်
တကြံအကတင်ပြီးတယ်ဆိုတာကတော့ဒီတိုင်းဟောပေါ့နော်ဒီကလေးကိုပေါ့နော်မတော်ငငယ်တဲကဒီမြမရိုးရာယဉ်ကျေးမှုဒီတကြံအကဒီမြမတွေဟိုကိုရီးယားတကယ်ဟိုပေါ့မြင့်မြတ်တဲ့တကြံကိုသူ့ကိုငငယ်ကလေးတွေရရင်ဒီအမွေနှစ်ကလေးကိုသူတိစေခြင်းနဲ့ပုံစံမျိုးလေးနဲ့အမတို့ကတစ်နှစ်ကိုတော့တဘုံပေါ့နော်ဘာရမဟုတ်ဘူးသူ့ကိုလည်းတက်စေခြင်းနဲ့နောက်သူ့ပြိသက်တွေကိုလည်းကိုရီးအွန်လိုင်းကနေပြီးတော့ဟိုကပြပြီးတော့အမြဲတမ်းဟိုထိတွေ့ခွင့်ရအောင်လို့တော့အမတို့ကတင်ပေးဖို့အတွက်ကိုအဲ့ဒါသူ့ကိုသူကလည်းကစင်နေဆိုလို့ပါဟုတ်အမတို့ကတင်ပေးဖြစ်တာကတက်တယ်နေတာပြန်ကကတက်ဒီနှစ်ကຫນွေမຫນွေຫນွေမနဲ့ဟုတ်ຫນွေမနဲ့ကတက်တယ်ဒီနှစ်ကပြပါကျန်တဲ့ဆင်းရတဲ့ကຫນွေမနော်ဒီနှစ်ຫນွေမဆိုတာဘာမှမရဘာမှမရပြောလိုက်ပြောနေဆင်းရအော်သူဆက်နေတယ်သူဆက်နေတယ်ဒီနေ့ချွေးလဲထွက်နေချွေးလဲဆက်တတဲ့အင်ကြီးကဘယ်သူချုပ်ပေးတာလဲဒီမှာဒီတီတီတွေမမတွေကဟိုတီချင်တို့ပြောပြလိုက်ပါဦးတဲ့အင်ကြီးလေးကအရန်လာတာပဲတဲ့ဘယ်သူချုပ်ပေးတာလဲတဲ့ဒီမှာပြောပြမပြောပြဘူးတူတူလေးပြောမှာပြဖေတို့တူတူလေးပြောပြဖေတို့တူတူလေးပြောပြပြတူတူလေးပြောပြဘယ်လိုပြောတူတူလေးပြောပြလားဒီချုပ်ပေးရမမကြားပါမှာဆိုအော်မမကြီးကြားပါမှာဆိုတော့ तू อ่ะအခုစကားတက်လာတော့လေ तू တချို့စကားလုံးနေရာဟိုလေကြီးလေကြီးပေါ့နော်လူကြီးလိုကြီးအဲ့လိုကြီးတွေပြောတာရှိတယ်ဒီခါကျရင်အံ့ဩသွားတာနော်တခါလေမတော်အမတ်မတင်ပေါ့နော်ဟိုလူကြီးချင်းချင်းအဲ့လိုပြောလိုက်တဲ့စကားမျိုးတွေရှိတယ်ဆိုလို့ရှိရင်ဘာဖြစ်ကိုကတခါလေအမတ်မတင်ပဲပြောလိုက်ပြီးရအဲ့ဒါကို तू မှတ်ထားပြီးတော့နောက်နေ့လူမျိုးတွေမှအဲ့လိုပြန်ပြောတော့အံ့ဩရတယ်ပေါ့နော်အော်သူရှိမှဆိုရင်အခုဟိုစကားပြောတာကလေးတွေရှိမှစကားပြောတာအစအနေအထိုင်မတော်အယမ်းစင်တယ်နော်ဘာဆိုကလေးတွေကကိုယ့်ကိုကြည့်ပြီးတော့အတူယူနေတဲ့အရွယ်ဆိုတော့လေဟုတ်ကဲ့ကိုကတော့ပြောလိုက်တာအာအဓိကတော့သူအမ်အမမရှင်းမှမပြောပြအော်မမရှင်းမှမပြောပြအဲ့လိုမျိုးတွေပေါ့မမတွေတိမှဆိုလို့လားတဲ့ဟုတ်လားအမ်ဘာလို့ daddy girlie daddy girlie ဆိုတော့တစ်ခါလေးဆက်လို့ရှိရင်အဲ့လိုမျိုးအမေ around သူကမသိသေးဘူးအဖေနဲ့အဲ့လိုနှစ်ကိုသားမကူချားသူကအဲ့လိုမျိုးလေးတွေပေါ့နော်အဖေအရန်ချစ်တဲ့သမီးလေးအဖေကိုအပြားမခံဘူးဟုတ်ဟုတ်အဲ့လိုမျိုးဟုတ်ညဆိုအဖေသိမ့်မအိတ်တယ်အဖေချော့သိမ့်မသူအဖေချော့သိမ့်မရတယ်အမကသမီးလေးကဖန်မလေးကယူခဲ့တာအမတို့ဒီ၄နှစ်လုံးပေါ့နော်အရန်ကိုထက်ခဲ့ခဲ့ခဲ့နဲ့စူးစမ်းပြီးတော့ယူခဲ့တာပေါ့အဲ့တော့အခုအမရရဲဆိုတာလည်းအခုအမကလည်းဒီဖန်မလေးသားနဲ့ဟိုခလေးလိုချင်တဲ့ဖေဖေမမေတွေရှိလို့ရှင်ရင်အမက consultation လုပ်ပေးတယ်အခုဆိုလို့ရှင်ဒီကံကောက်ကစိတ်ယုံနေတယ်အမချိန်ပြီးတော့အဲ့တော့ဒီဖေဖေမေမေအမစီကိုလာပြီးတော့ consult လုပ်တဲ့အချိန်မှာသူတို့ရဲ့သူတို့ဆီကကြားရတဲ့ feeling သူတို့ဆီကခံစားမှုအမကိုကျင်းစာလေးလားအမအဲ့အချိန်မှာဆိုရင်အမတမီးလေးကိုဒီခဲ့တော့ကခံစားချက်တွေကိုအမပြန်ပြီးတော့ဟိုခံစားလို့ရတယ်ပေါ့နော်ဟုတ်ပုံစံတော့ဆက်လို့ရအဲ့ဒါအကြောင်းကိုပြောပြပါဦးဟုတ်ဟုတ်မတော်ကဟိုပေါ့နော်တမီးလေးကိုခံမင်းတည်းသားနဲ့ယူခဲ့ပြီးတော့ဘိုက်ထဲကိုသူ့ကိုပြန်မထည့်ခင်တော့သူ့မှာတခြားခုမိုဆုံးဆိုတာပေါ့နော်ဟိုလူတယောက်ရဲ့ဒီ genetic ကအရာကောင်းလားတခြားပါ defect တွေရှိတယ်အကုန်လုံးစစ်ပြီးတော့မှအမကတော့ဘိုက်ထဲပြန်ထည့်ခဲ့တာဆိုတော့ဒါတွေအကုန်စစ်ပြီးမှထည့်ခဲ့တာဆိုတော့သူကတော့အဆင်ပြေတယ်ပေါ့နော်အဲဖြစ်စီချင်တာတော့အမကတော့အဲ့လိုမျိုးတကူးတကကြီးကိုဖြစ်စီချင်တာထက်ဟိုသူပါဖြစ်ချင်လဲသူပါလုပ်ချင်လဲသူ့ရဲ့ဟိုဝါသနာပါတဲ့လမ်းကြောင်းမှာဟိုကောင်းတဲ့လမ်းကြောင်းတော့ဖြစ်ရမယ်ပေါ့နော်အဲ့တော့ကောင်းတဲ့လမ်းကြောင်းပေါ်မှာတော့မိဘကနေပြီးတော့အတက်နိုင်ဆုံးတော့မတော်ကပံ့ပိုးပြီးလုပ်ပေးသွားမယ်ပေါ့ဟုတ်ဟုတ်အဲ့တော့အခု Little Toddler ကတော့ဒီဟိုပါပေါ့နော်မြန်မာနိုင်ငံမှာလည်းပထမဦးဆုံးကလေးတွေရွေးဖွင့်ထားတဲ့ Computer Science Center ပေါ့နော်ဒီ ASEAN အပါအဝင်ဒီ International မှာဆိုလို့ရှိရင်လည်းနိုင်ငံတကာစုတွေစေစုကိုကြားထားပြီးသားအဲ့တော့ကလေးတွေအတွက်ကဟိုတကယ်ကောင်းတဲ့အကြောင်းပေါ့ဒီမှာနိုင်ငံမှာလည်းပထမဦးဆုံးဖွင့်တဲ့အကြောင်းဖြစ်တယ်ပြီးလို့ရှိရင်အသက်5နှစ်ကနေပြီးတော့အခု14နှစ်အထိကလေးတွေအတွက်ကိုဒီ long term curriculum နဲ့ရည်ရွယ်ပြီးတော့သူတို့မှာအကုန်လုံး syllabus တွေရှိတယ်ဒါတွေနဲ့ဖွင့်ထားတဲ့အကြောင်းဆိုတော့အရန်ကောင်းပါတယ်ပြီးရင်နောက်တစ်ခုကအခုကမြန်မာနိုင်ငံမှာလည်းမဟုတ်ဘူးပေါ့နော်ဒီအာဆီယံနိုင်ငံထဲမှာတစ်ခုပါဝင်ဖြစ်တဲ့ Bangkok မှာလည်းဟိုသူတို့တိုးချဲ့ပြီးတော့ဖွင့်လှစ်ထားပါတယ်ဖွင့်ထားတဲ့ဒီအကိုနဲ့မမလေးကလည်းဒီမြန်မာနိုင်ငံသားတွေပါပေါ့နော်ပြီးတော့နောက်တစ်ခုကဒီ international မှာလည်းသူတို့ကပြိုင်ပွဲနိုင်ငံတကာပြိုင်ပွဲအဖြစ်ဆောင်နေလဲအများကြီးရရှိထားတဲ့အကြောင်းဆိုတော့တကယ်ကိုကောင်းတဲ့အကြောင်းပါအားကြောင့်အခုအမလည်းဒီမှာလာပြီးတော့လေ့လာပြီးတော့သမီးလေးကိုအသက်အရွယ်တစ်ခုရောက်လာလို့ရှိရင်ထားလို့အဓိကတော့ပေါ့ကလေးတွေက
လေးတွေကလေဒီငယ်ရတဲ့အချိန်တွေကဒီလမ်းကြောင်းမှတ်ပေါ်တက်သွားရင်ဘဝတောက်လျှောက်ကဟိုပို့ပြီးတော့ဟိုကောင်းတဲ့ရလက်တွေရဖို့များတယ်ပေါ့နော်။များတော့ဒီငယ်ရတဲ့အချိန်မှာဟိုပြုစုပြောထောင်ပေးကြဖို့မိဘတွေကိုတိုက်တွန်းချင်ပါတယ်။အဲကလေးတွေဖြစ်ချင်တဲ့အိမ်မက်တွေလှုပ်ချင်တာတွေကိုဟိုပတ်မှုပေးကြပါဖြစ်အောင်တိဆောက်ပေးကြပါ။ဒါတစ်ချိန်ကြရင်ဒါကိုမိသားစုတွေမကအောင်နိုင်ငံ level ဖြစ်ပါအကျိုးရှိမှာပါလို့ပြောချင်ပါတယ်ခင်ဗျာ။